မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒါမြစီမပရိုင်တိုင်းမြစီမပင်မသတင်းစီစဉ်ကနှုတ်ခွန်းဆက်သားလိုက်ပါတယ်ဒီစီစဉ်ကိုကျွန်မမှုနဲ့တူကျွန်တော်စိုးသူအောင်တို့ကပူးတွဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အစီအစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေအပြင်စီးပွားရေးသတင်းတွေကိုလည်းနိုင်ဝက်တီတီစူးစီးတင်ဆက်သွားဖို့ရှိနေပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုကိုစိုးသူအောင်အရင်ဆုံးပြောပြပေးပါနော်ဒီကနေ့မှာလည်းခါတိုင်းလိုပဲသတင်းတွေကိုဝေဝေဆဆတင်ပြသွားဖို့ရှိနေပါတယ်မူရေးမြန်မာအရေးအပါအဝင်အာဆီယံရဲ့အဓိကကိစ္စရပ်တွေကိုအာဆီယံနိုင်ငံခြားရေးဝန်ကြီးတွေရဲ့အစည်းအဝေးမှာဆွေးနွေးမယ်ဆိုတဲ့သတင်းတိုင်းဒါလန်နဂိုင်၃ဘွယ်နဲ့စစ်ကောင်စီထပ်ပြီးတော့တွေ့ဆုံပြီးတော့ဖွဲ့စည်းပုံပြင်ဆင်ရေးဆွေးနွေးတဲ့သတင်းနိုင်ငံကူးလက်မှတ်လျှောက်ထားမှုမှာတရားဝင် website မှာပဲစောင့်ကြည့်ကြဖို့ပြောဆိုနေတဲ့သတင်းကိုဗစ်ကာယောဂါနဲ့ပတ်သက်လို့မျှတာတဲ့ရည်တည်ချက်ထားရှိဖို့ WHO ကိုတရုတ်ကတိုက်တွန်းတဲ့သတင်းညနေ9နာရီအထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊စက်သုံးစီဈေးနဲ့စားအုံးစီဈေးတွေပါဝင်တခြားစိတ်ဝင်စားဖွယ်ရာသတင်းတွေနဲ့အရေးကြီးသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ပထမအဦးဆုံးသတင်းကိုမှုကပြောပြပေးပါနော်။မြမရေးပါဝင်အာဆီယံရဲ့အဓိကကိစ္စရပ်တွေကိုအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာဆွေးနွေးမဲ့သတင်းကိုမရွှေကြီးကတင်ဆက်ပေးမှာပါ။အာဆီယံအလဲကျဥက္ကဋ္ဌအသင်းအဖြစ်စတင်တာဝန်ယူလိုက်ပြီးဖြစ်တဲ့အင်ဒိုနီးရှားနိုင်ငံဟာလာမယ့်ဖေဖော်ဝါရီလအစောပိုင်းမှာအာဆီယံနိုင်ငံခြားရေးဝင်ကြီးများအစည်းအဝေးကိုပထမဆုံးအကြိမ်အာရှအဖြစ်လက်ခံကျင်းပသွားမှာဖြစ်ရာမြန်မာနိုင်ငံရဲ့အခက်အခဲကိစ္စများအပါအဝင်အာဆီယံရဲ့အဓိကဦးစားပေးကိစ္စများကိုဆွေးနွေးသွားဖို့ရှိနေကြောင်းအာဆီယံတရမန်အတိုင်းဝိုင်းနဲ့နှီးဆက်တဲ့သတင်းရင်းမြစ်ကပြောပါရယ်အာဆီယံနိုင်ငံခြားရေးဝင်ကြီးတွေရဲ့တရားဝင်တွေ့ဆုံဆွေးနွေးပွဲကိုအလဲကျဥက္ကဋ္ဌအသစ်လက်ထက်မှာပထမဆုံးအကြိမ်ကျင်းပမှာဖြစ်ပြီးဖေဖော်ဝါရီလ3ရက်နေ့နဲ့4ရက်နေ့တို့မှာအာဆီယံနိုင်ငံခြားရေးဝင်ကြီးများအစည်းအဝေးကိုကျင်းပမှာဖြစ်တယ်လို့သိရပါဗျ။အာဆီယံတိုင်ဝမ်နဲ့နှီးဆက်တဲ့သတင်းရင်းမြစ်ကအဲ့ဒီအစည်းအဝေးအတွင်းအင်ဒိုနီးရှားဟာသူ့ရဲ့ဥက္ကဋ္ဌအသစ်ဖြစ်တာဝန်ယူချိန်မှာလှုပ်ဆောင်ရမယ့်အဓိကဦးစားပေးကိစ္စရပ်များအပြင်အခြားစီစဉ်ထားတဲ့အစည်းအဝေးကိစ္စများကိုတိုင်ပင်ဆွေးနွေးမှာဖြစ်တယ်လို့ဆိုပါဗျ။အဲ့ဒီအစည်းအဝေးပွဲအတွင်းမြန်မာနိုင်ငံရဲ့အခက်အခဲကိုအာဆီယံဖွဲ့ဝင်နိုင်ငံခြားရေးဝင်ကြီးတွေကတွေ့ဆုံဆွေးနွေးပွဲရှိနေပြီးမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးအာဆီယံအဖွဲ့ရဲ့ချင်းကပ်လမ်းကြောင်းပုံစံများအပြောင်းအလဲချုပ်ရှိလာနိုင်ပွဲရှိတယ်လို့အာဆီယံတိုင်ဝိုင်းနဲ့နှီးဆက်တဲ့တနမန်ရင်းမြစ်ကပြောပါရယ်မြန်မာနိုင်ငံမှာပြီးခဲ့တဲ့2021ခုနှစ်ကအာဏာသိမ်းမှုဖြစ်ပွားခဲ့ပြီးနောက်ပိုင်းအာဆီယံဟာ2021ခုနှစ်ဧပြီလအတွင်းရရှိခဲ့တဲ့အာဆီယံဘုံသဘောတူညီချက်၅ရပ်ကိုအကောင့်ထည့်ဖော်ရေးအတွက်နှစ်နှစ်နီးပါးကြာကြိုးပမ်းခဲ့ပေမဲ့လည်းတိုးတက်မှုအနည်းငယ်သာရှိခဲ့ပါရယ်အာဆီယံသဘောတူညီချက်၅ချက်တိုးတက်မှုမရှိတဲ့အတွက်စစ်ကောင်စီပေါ်အဖွဲ့ဝင်နိုင်ငံများအပြင်နိုင်ငံတကာအဖွဲ့အစည်းများအကြားဖိအားပေးမှုပုံမမြင့်တက်လာခဲ့ပါတယ်။အာဆီယံဥက္ကဋ္ဌဖြစ်တာဝန်ယူနေတဲ့အင်ဒိုနီးရှားနိုင်ငံရဲ့ဦးဆောင်မှုအောက်မှာအာဆီယံအဖွဲ့ကိုဗဟိုချုပ်ကိုင်းမှုနဲ့ဆက်နွယ်မှုပိုင်းပုံမကောင်းမွန်အောင်လှုပ်ဆောင်ပွဲရှိနေကြောင်းတနမန်ရင်းမြစ်ကဆိုပါတယ်။အင်ဒိုနီးရှားဟာကမ္ဘာအတန်ဖြစ်ရမယ်။အင်ဒိုနီးရှားဟာအာဆီယံရဲ့ profile ကိုပေါ်မတို့တက်ကောင်းမွန်အောင်လှုပ်ဆောင်ရမယ်လို့၎င်းကဆိုပါတယ်။တနင်္ဂနွေလုံးအပြစ်ကရဆေးစာချုပ် NCA မှာလက်မှတ်ရေးထိုးထားတာမရှိတဲ့တိုင်းသားလက်နက်ကိုင်တုံးပွဲကိုစစ်ကောင်စီကထပ်ပြီးတော့တွေးဆခဲ့ပြီးဖွဲ့စည်းပုံပြင်ဆင်ရေးကိစ္စရပ်တွေကိုဆွေးနွေးနေတယ်လို့သိရပါတယ်။ဝါပြည်သွေးစည်းညညွေရေးပါတီ UWSP အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP တို့ကိုဇန်နဝါရီ9ရက်နေ့ကစလို့နေပြည်တော်မှာသိမ်းဆုံနေကြတာဖြစ်ပါတယ်။အဲ့ဒီသိမ်းဆုံဆွေးနွေးပွဲကိုစစ်ကောင်စီဘက်ကတတိယအကြိမ်ဆွေးနွေးမှုဖြစ်ပြီးတော့ဆွေးနွေးဖို့ကြံရှိတဲ့ကိစ္စရပ်တွေနဲ့အဖွဲ့အစည်းတွေရဲ့နိုင်ငံရေးလိုလားချက်တွေကိုဆွေးနွေးခဲ့ကြတယ်လို့ထုတ်ပြန်ထားတာတွေ့ရပါတယ်။ဒါအပြင်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့လည်းဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။သိမ်းဆုံဆွေးနွေးမှုတွေနဲ့ပတ်သက်လို့တက်ရောက်ခဲ့တဲ့တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေကိုဆက်သွယ်ခဲ့ပေမဲ့လည်းအဆက်အသွယ်မရရှိသေးပါဘူး။စစ်ကောင်စီအားပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလကုန်ကနီးတုန်းကလည်းအပြစ်ရ9ဖွဲ့ကိုဖိတ်ကြားခဲ့ပြီးဖွဲ့စည်းပုံပြင်ဆင်ရေးကိစ္စတွေအတွက်ဆွေးနွေးခဲ့ကြပါတယ်။အဲဒီဖိတ်ကြားတဲ့အပြစ်ရ9ဖွဲ့တည်းက9ဖွဲ့ပဲတက်ရောက်ခဲ့တာလည်းဖြစ်ပါတယ်။2022ခုနှစ်ဧပြီလအတွင်းမှာစစ်ကောင်စီရဲ့ဖိတ်ခေါ်မှုအရပြုလုပ်ခဲ့တဲ့ငင်းငင်းဆွေးနွေးပွဲတွေဟာလက်ရှိအချိန်မှာ3ချိန်တက်တိုင်ရှိပြီလည်းဖြစ်ပါတယ်။အရင်2ချိန်တွေးဆမှုတွေမှာတဖွဲ့ချင်းစီပဲတွေးဆခဲ့ပေမဲ့အခုတွေးဆမှုမှာတော့အပြစ်ရအဖွဲ့တွေနဲ့အပြစ်ရလက်မှတ်ရေးထိုးထားတာမရှိတဲ့အဖွဲ့တွေကိုတအုပ်စုစီကိုတွေးဆခဲ့တာတွေ့ရပါတယ်ခင်ဗျာတ
ိုက်ပွဲတွေပြင်းထန်တဲ့ကရင်ပြည်နယ်ကော့ကရင်းမြို့နယ်တောင်ကြားအင်းကျေးရွာမှာဇန်နဝါရီလ9ရက်နေ့ညစင်းတိုင်းအချိန်လောက်ကကရင်နယ်ခြားစောင့်တပ် BGF တပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးထိမှန်ပြီးတော့လူနေအိမ်နှစ်လုံးပျက်စီးသွားတယ်လို့ဒေသခံတွေကမျိုးစီမာကိုပြောပါတယ်အဲ့ဒီမြောက်ကြာအင်းကျေးရွာမှာရှိတဲ့စစ်ကောင်စီလက်အောက်ခံနေခြားဆောင်တပ်ကမြေပြင်တိုက်ပွဲမရှိဘဲနဲ့60မမလက်နက်ကြီးတွေနဲ့ဆယ်ချက်ထပ်မနဲ့ဦးတည်ရမယ်ပြစ်ခတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်အဲ့လိုပဲဟောင်တယောမြစ်ကူတံတားထိပ်မှရှိတဲ့တောင်ကြာအင်းကျေးရွာစာတင်ကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ရဲ့စစ်စေးရေးကုတ်ကဲမှုဌာနချုပ်စကခ12လောက်ခန့်ခလာရ945တက်ကလည်းမနေ့ကညမှာလက်နက်ငယ်တွေနဲ့ပြစ်ခတ်မှုတွေကိုပြုလုပ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်KNU တပ်မဟာ6ထိန်းချုပ်နေမြေမှာရှိတဲ့ကြာအင်းစိတ်ကြီးမြို့နယ်မှာလည်းစစ်ကောင်စီတပ်ရဲ့အထိုင်တပ်ရင်းစခန်း203ခုကို KNLA ပူးပေါင်းတပ်ကတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်မှုကိုခံရပြီးတော့လက်ရှိမှာတော့တိုက်ပွဲတွေဟာပြင်းထန်နေပါတယ်။ဒါအပြင်ဖျားသုံးစုမြို့နယ်တောင်စွန်းမှာလည်းဒီဇင်ဘာလ31ရက်နေ့ကစပြီးတော့၄ရက်ကြာတိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်က50ထပ်မင်းတေဆုံးပြီး KNLA ပူးပေါင်းတပ်ဖွဲ့ဘက်က10ဦးကြဆုံးခဲ့တယ်လို့ပူးပေါင်းတပ်ဖွဲ့တာဝန်ရှိသူတဦးကမြစီမာကိုပြောပါတယ်။2022ခုနှစ်တနစ်တာကာလအတွင်းကရင်နီပြည်နယ်မှာကရင်နီတပ်မတော်ကရင်နဲ့တခြားပြည်သူ့ကာကွယ်ရေးတပ်တွေဟာစစ်ကောင်စီတပ်ဖွဲ့တွေနဲ့တိုက်ပွဲပေါင်း342ကြိမ်ဖြစ်ပြီးတိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်698ယောက်သေဆုံးပြီး63ယောက်ဒဏ်ရာရရှိခဲ့တယ်လို့ဇန်နဝါရီ6ရက်ရက်စွဲနဲ့ကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်ပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းမှာစစ်ကောင်စီရဲ့ရှေ့တန်းတပ်စခန်းတချို့ကိုသိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီဘက်ကလည်းကရင်နီပြည်နယ်မှာလေကြောင်းတိုက်ခိုက်မှုပေါင်းအကြိမ်150ကျော်ပြစ်လုခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြပါရယ်ဒါအပြင်မှာ KNDF ဘက်ကစစ်ကောင်စီတပ်သား17ယောက်ကိုစစ်သုံးပန်းအဖြစ်ဖမ်းဆီးနိုင်ခဲ့ပြီးလက်နက်ငယ်33လက်နဲ့လက်နက်ကြီး9လက်အပါအဝင်ခရဲအမြောက်များသိမ်းဆီးရရှိခဲ့တယ်လို့သိရပါရယ်ကရင်နီပြည်နယ်ထဲမှာထိုးစစ်ဆင်တိုက်ခိုက်နေတဲ့စစ်ကောင်စီတပ်ရဲ့တပ်မ66အပါအဝင်နယ်မြေခံတပ်ရင်းတွေကစစ်ကောင်စီတပ်သား9ယောက်ဟာလည်း2022ခုနှစ်အတွင်းပြည်သူ့ရင်ခွင်ခိုလုံလာခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေအပြင်လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သားပြည်သူ73ယောက်သေဆုံးခဲ့ရပြီး64ယောက်ကတော့ထိခိုက်ဒဏ်ရာရရှိခဲ့တာအရက်သားနေအိမ်68လုံး၊ဘာသာရေးအဆောက်အဦ4လုံးနဲ့ဈေးရီတစုထိခိုက်ပျက်စီးခဲ့ရပါတယ်။ဒါအပြင်မှာတိုက်ပွဲတွေအတွင်း KNDF တပ်ဖွဲ့ဝင်65ယောက်ကြာဆုံးခဲ့ရတဲ့အတွက်ကြာဆုံးရဲဘော်တွေနဲ့အတူကြာဆုံးအရသာပြည်သူတွေကိုတိုင်တယ်ပြီးဆေးရနာရှင်စနစ်ပြတ်သုံးပြီးတော့ Federal Democracy စနစ်တည်ဆောက်နိုင်တဲ့အထိဆက်လက်တိုက်ပွဲဝင်သွားဖြစ်ကြောင်းအထိတ်အံပြုတယ်ဆိုပြီး KNDF ရဲ့ထုတ်ပြန်ချက်မှာရေးသားဖော်ပြထားပါတယ်ဇန်နဝါရီ3ရက်နေ့မှာလည်းစစ်ကောင်စီတပ်တွေဟာကရင်နီပြည်နယ်အတွင်းအရသာစစ်ဘေးရှောင်တွေဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်အမျိုးသား2ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးအမျိုးသမီးတယောက်ကတော့သေဆုံးခဲ့ရပါသေးတယ်ခင်ဗျာနိုင်ငံကုလက်မှတ်ရှောင်ထားမှုတရားဝင် website မှာသာစောင့်ကြည့်ကြဖို့အတွက်ပြောဆိုနေတဲ့သတင်းမှာမရှိကြီးကတင်ဆက်ပေးမှာပါရန်ကုန်အပါအဝင်နိုင်ငံတဝမ်းမှာရှိတယ်နိုင်ငံကုလက်မှတ်ရှောက်ထားထုတ်လုပ်ပေးတဲ့ယုံတွေအားလုံးကိုရက်ကန်တမ်းမရှိပိတ်သိမ်းလိုက်ခါနိုင်ငံကုလက်မှတ်ထုတ်ပေးမှုရက်ဆိုင်ထားပြီးတရားဝင် website တွင်သာစောင့်ကြည့်ကြဖို့နိုင်ငံကုလက်မှတ်ထုတ်ပေးရေးယုံတာဝန်ရှိသူတွေကပြောကြားထားတယ်လို့နိုင်ငံကုလက်မှတ်တွားရောက်လုတ်ကင်နေသူများထံမှသိရပါဗျ။ပြီးခဲ့တဲ့ဒီဇင်ဘာလ5ရက်ကစပြီးအွန်လိုင်းဘွတ်ကင်စနစ်ယူထားပြီးသူတွေကနိုင်ငံကုလက်မှတ်ပြုလုပ်ပေးခဲ့ပေမဲ့လည်းယခုဇန်နဝါရီလ2ရက်နေ့ကစပြီးလုပ်ငန်းစဉ်အားလုံးကိုရန်နာထားကပြန်လည်လုပ်ငန်းစတင်မယ်လို့သတင်းများပြန့်နှံ့ခဲ့ပေမဲ့ဇန်နဝါရီလပထမပတ်အတွင်းပြည်သူအများအပြားတွားရောက်တန်းစီခဲ့ကြပေမဲ့ရဲအကန့်အသတ်မရှိရုံးပိတ်ထားဆဲဖြစ်တယ်လို့သက်ဆိုင်ရာရဲတပ်ဖွဲ့ဝင်များကပြောဆိုထားကြောင်းနိုင်ငံကုလက်မှတ် passport တွားရောက်လုတ်ကင်နေသူများထံမှသိရပါဗျ။အခုလိုရက်ကန်တမ်းရှိရုံးပိတ်ထားတဲ့အခြေအနေပေါ်ကိုယ်တိုင်တွားရောက်လုတ်ကင်သူများသာမက passport လုတ်ပေးတဲ့ပွဲစားအတိုက်ဝိုင်းတွေမှာဘာဆက်လုပ်ရမလဲဆိုတဲ့ဖြေရှင်းချက်မရှိသေးသလိုလာမယ့်ဇန်နဝါရီလ16ရက်နေ့မှာပြန်ဖွင့်ပေးမယ်လို့ပြောဆိုမှုတွေလည်းရှိနေပါဗျ။ဒါ့အပြင် passport ရုံးနှစ်ပတ်ပိတ်ထားမှုနဲ့ပတ်သက်လို့မြန်မာပြည်ပလုတ်ကင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကလည်းထုတ်ပြန်ချက်တစ်ခုထုတ်ပြန်ထားပြီးအလုတ်သမားညွှန်ကြားရေးဦးစီးဌာနရဲ့ခွင့်ပြုချက်ရရှိထားတဲ့အလုတ်ခေါ်စာဖြင့်ပြည်ပအလုတ်ကိုင်အကျိုးဆောင်လိုင်စင်ရအေဂျင်စီများမှဆေးလွတ်မဲ့လုပ်သားများအတွက်နိုင်ငံကုလက်မှတ်လျှောက်ထားခွင့်ဆောင်ရွက်လျက်ရှိရာယခုလို passport ရုံးနှစ်ပတ်ယာယီပိတ်ထားမှဖြစ်တာကြောင့်ပြန်လည်လျှောက်ထားဖို့လိုအပ်မယ်လို့ပြီးခဲ့တဲ့ဒီဇင်ဘာလကုန်ပိုင်းကထုတ်ပြန်ခဲ့ပါတယ်။
နိုင်ငံကူးလက်မှတ် passport လျှောက်ထားရန် online မှာ QR code ရယူမှုကိုဒီဇင်ဘာလ5ရက်နေ့မှစတင်ရက်ဆိုင်ကြောင်းထို့သို့ရက်ဆိုင်ခြင်းမှာလည်း online booking စနစ်ဖြင့် QR code ရယူပြီးရက်ချင်းရယူလျှောက်ထားခြင်းကိုရက်ချင်းရယူလို့သူမြည်သူမဆိုကာယကံရှင်ကိုယ်တိုင်24နာရီပတ်လုံးပေးရမရှိလွယ်ကူစွာလျှောက်ထားနိုင်ရန်အတွက် online booking စနစ်ကိုပြင်ဆင်ရေးဆွဲနေခြင်းကြောင့်ရက်ဆိုင်ထားရခြင်းဖြစ်ကြောင်းစစ်ကောင်စီကတင်းထုတ်ပြန်ထားပါတယ်။စကိုင်းတိုင်းဒေသကြီးဒီဘဲအင်းမြို့နယ်မှာစစ်ကောင်စီတပ်တွေဟာစစ်ကြောင်းနှစ်ခုခွဲပြီးကြီးရွာတွေကိုလှည့်လည်စစ်ကြောင်းထိုးနေပြီးဇန်နဝါရီ6ရက်နေ့မှာတော့ဖျားထွက်ရွာနဲ့မကြီးဆောက်ရွာတွေကိုဝင်ရောက်မီးရှို့ဖျက်ဆီးနေတယ်လို့ဒေသခံတွေစီကသိရပါတယ်။ဒါအပြင်မှာအဆိုင်ပြေမြို့ကနေထွက်လာတဲ့အင်အား50ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာမကြီးဆောက်ကြီးရွာကိုဝင်ရောက်မီးရှို့ဖျက်ဆီးနေတယ်လို့သိရပါတယ်။လက်ရှိအချိန်ဒီစစ်ကောင်စီစစ်ကြောင်းတွေဟာကြေးဝါတွေအတွင်းရှိနေတဲ့အတွက်နေအိမ်တွေနဲ့တခြားပျက်စီးဆုံးရှုံးမှုတွေကိုတော့မသိရသေးဘူးလို့ဆိုပါရယ်ဒီဘဲရင်ကနေထွက်လာတဲ့အင်အား40ကျော်ပါစစ်ကြောင်းနဲ့စိုင်းပင်မြို့ကနေထွက်လာတဲ့အင်အား50ကျော်ပါစစ်ကြောင်းနှစ်ခုပေါင်းပြီးဆက်လက်ပြီးတော့စစ်ကြောင်းထိုးနိုင်တယ်လို့ဆိုပါရယ်စိုင်းပင်မြို့ကထွက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာဇန်နဝါရီ5ရက်နေ့မှာလဲစိုင်းပင်မြို့ပေါ်မှာရှိတဲ့မြို့မစည်းဈေးဆိုင်တန်းနေလူနေအိမ်တချို့ကိုလည်းမီးရှို့ဖျက်ဆီးသွားတယ်လို့သိရပါတယ်ခင်ဗျာမကွေးတိုင်း6မြို့နယ်စီပင်တရားရုံးနဲ့ညက်စီရုံးတို့ကိုဒေသခြေဆိုင်ပြည်သူကာကွယ်ရေးပျောက်ကြားတပ်ဖွဲ့တွေကပူးပေါင်းပြီးတော့မနေ့ကညနေပိုင်းမှာပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သတင်းရရှိထားပါတယ်ပြည်သူကတိုင်ကြားလာတာကြောင့်စုံစမ်းစစ်ဆေးမှုတွေကိုပြုလုပ်ပြီးတော့ဇန်နဝါရီလ9ရက်နေ့ညနေ6နာရီခွဲအချိန်မှာတစ်ချိန်နဲ့တစ်ပြိုင်နက်တည်းပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်ဆိုပြီး CGF 6မြို့နယ်ပျောက်ကြားတပ်ဖွဲ့6 Gorilla Force 8တာဝန်ခံပါကွန်ကညစီမကိုပြောပါတယ်စီပင်တရားရုံးကိုလက်ပစ်ပုံးပစ်သွင်းခဲ့ပေမဲ့လည်းအရာတက်ခဲ့တာကြောင့်မပေါက်ကွဲပဲနဲ့အဆအဦးမှာရှိတဲ့မှန်တွေကိုပြစ်ခတ်ဖျက်ဆီးခဲ့ပြီးရက်စေရုံးကိုလည်းတုံးချက်ခတ်ပြစ်ခတ်ပြီးသတိပေးခဲ့တယ်ဆိုပြီးတာဝန်ခံဖကုံကပြောပါတယ်အဲ့တက်ခတ်မှုကိုတော့ CGF 6မြို့နယ်ပျောက်ကြားတပ်ဖွဲ့နဲ့ King Fighter People Defense Force မြိုင် Headed Dragon Group ရင်းနှံချောင်းဖေကန်ကောင်းနှွေဦး FM Online ထောက်ပို့တို့ကနေပြီးတော့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ရှင်တရားမဝင်ပြပအလုတ်ကန်အေဂျင်စီတွေကိုအရေးယူမှုအားနည်းနေတဲ့တဲ့ရင်ကိုမတ်ရွှေကြီးကဆက်လက်တင်ဆက်ပေးမှာပါခင်ဗျာမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့စီးပွားရေးအကျပ်တဲတွေနဲ့အလုတ်ကန်ရှားပါမှုတွေကြောင့်ပြပကိုအလုတ်ထွက်လုပ်လို့သူများနေချိန်တရားမဝင်အေဂျင်စီတွေပုံများလာတာကြောင့်ထိန်းချုပ်ဖို့လိုအပ်နေပြီလို့အလုတ်သမားရေးဆောင်ရွက်နေသူတွေကတတိပေးလာပါတယ်ယခုနောက်ပိုင်းပြပအလုတ်ကန်အေဂျင်စီတွေကအေဂျင်စီနာမည်နဲ့စိုင်းဘုတ်ချိတ်ဆွဲတက်စင်တာမျိုးမရှိတော့တဲ့အပြင်လူနေတိုက်ခိုက်အဆောက်အုံတွေမှာအလို့သမားဝင်ကြီးဌာနကခွင့်ပြုထားတဲ့ကုမ္ပဏီနာမည်စိုင်းဘုတ်တွေမချိတ်ထားပဲတရားဝင်လုပ်ငန်းလိုမျိုးလုတ်ကင်လဲပတ်နေတာတွေများလာတယ်လို့သိရပါတယ်တရားမဝင်အေဂျင်စီတွေနဲ့ချိတ်ဆက်ပြီးအလိန်ခံရသူတွေကတိုင်ကြားရမယ့်ပုံစံတွေမသိသလိုအချိန်ကုန်ငွေကုန်ထပ်ဖြစ်မှစိုးရိမ်တာကြောင့်တိုင်ကြားမှုနယ်ပါနေကသက်ဆိုင်ရာတာဝန်ရှိသူတွေဘက်ကလည်းအေးအေးယူမှုအားနေတာကြောင့်အလိန်ခံရပြီးရောက်လာတဲ့အလုတ်သမားများစွာဟာတစ်ဖက်နိုင်ငံမှာအခက်အခဲများစွာကြုံနေရတယ်လို့ထိုင်းခြေဆိုင်မြန်မာရွှေပြောင်းအလုတ်သမားရေးဆောင်ရွက်နေသူတူကပြောပါရယ်စကောင်စီရဲ့အလုတ်သမားဝင်ကြီးဌာနဘက်ကတော့တရားမဝင်အေဂျင်စီတွေနဲ့ပတ်သက်ပြီးကွင်းစင်စစ်ဆေးမှုတွေမပြုလုပ်နိုင်တဲ့အတွက်မိမိတို့နေထိုင်တဲ့ရက်ကွက်နဲ့အစာအုပ်တွေမှာတရားမဝင်ပို့ဆောင်နေတဲ့အလုတ်သမားအေဂျင်စီတွေနဲ့ပွဲစားတွေရှိပါကသက်ဆိုင်ရာနေမြေမှာရှိတဲ့အလုသမားညွန်ကြားရေးဦးစီးဌာနရုံးများသို့သတင်းပေးပို့တိုင်ကြားနိုင်တယ်လို့ပြောဆိုထားပါတယ်။ပြီးခဲ့တဲ့2022ခုနှစ်မတ်လအထိစီးရင်တွေအရပြည်တွင်းမှာတရားဝင်ပြပအလုကန်ရှာဖွေရေးအကျိုးဆောင်အေဂျင်စီက324ခုရှိတယ်လို့သိရပါတယ်။မြန်မာနိုင်ငံအတွင်းမှာစီးပွားရေးကျဆင်းနေတာနဲ့အသွင်မွေးဝမ်းကြောင်းအလုအကန်တွေမကောင်းတော့တဲ့အကြောင်းပြချက်အမျိုးမျိုးနဲ့ပြီးခဲ့တဲ့အောက်တိုဘာလလောက်ကစပြီးလာစေမြန်မာနိုင်ငံသား4000ခန့်ဟာပြပကိုထွက်ခွာကအလုတ်ထွက်လုပ်နေရတယ်လို့ IOM ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။တပင်းမြို့နယ်ကွဲကြီးရွာကိုဝင်ရောက်မိရှုဖျက်ဆီးနေတဲ့စစ်ကောင်စီတပ်နဲ့ပြည်စော်တီပူပေါင်းစစ်ကြောင်းကိုတိုက်နယ်စွန် PDF ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်သားတွေဟာဇန်နဝါရီလ6ရက်နေ့မနက်6နာရီခွဲလောက်မှာကျွဲပုံပြူရွာလက်ကနေလက်နက်ကြီးတွေနဲ့ပစ်ပြီးတော့ကွဲကြီးရွာတွေကိုဝင်ရောက်ပြီးမိရှုနေခဲ့တာပါ။ဒါကြောင့်မင်းတိုက်နေစွန် PDF တက်စိတ်3ကမဟာမိတ်တွေနဲ့ပူးပေါင်းပြီးတော့60မမ80မမလက်လုံလက်နက်ကြီးတွေနဲ့ဇက်လိုက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။မ
မဟာမိတ်ပူးပေါင်းတပ်ရဲ့တံပြန်တိုက်ခိုက်မှုကြောင့်စစ်တပ်နဲ့ပြူစောတီပူးပေါင်းတပ်တွေဟာကျွဲပုံပြူရွာတွေကိုပြန်ပြီးတော့ထွက်ပြေးခဲ့တယ်လို့လည်းသိရပါတယ်တိုက်ပွဲတွေနဲ့စစ်တပ်ရဲ့မီရှုံမှုကြောင့်ကွဲကျွာတွေကအင်ဂျီ80ကျော်မီးလောင်ပျက်စီးခဲ့ရတယ်လို့သိရပါတယ်။အဲဒီလိုပဲကွဲရွာကိုမီးရှို့ဖျက်ဆီးနေတုန်းမှာစစ်တပ်ကတိရကူဗုဒ္ဓတက္ကသိုလ်က BA ဗုဒ္ဓဘွဲရာတိရကူနိုင်ရက10ပါးစီးရင်ဝင်အရှင်ကဏ္ဍတာရအပါဝင်အမျိုးသား2ယောက်နဲ့အမျိုးသမီး1ယောက်ကိုလည်းတပ်ဖြတ်ခဲ့ကြပါသေးတယ်ဆိုပြီး PDF တပ်ဖွဲ့စီကနေသိရပါတယ်ရှင်။စကိုင်းတန်းဒိတာကြီးဒီပိုင်းကွဲကြွေရွာကိုဇန်နဝါရီ6ရက်နေ့မနက်အစောပိုင်းမှာစစ်ကြောင်းထုတ်ဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြူစောထီတွေဟာကြွေရွာကိုခိတ္တရောက်နေတဲ့တိတကူနာယကအဖွဲ့ဝင်ဆရာတော်အရှင်ကဏ္ဍတာရကိုတပ်ဖြတ်သွားတယ်လို့ဒေသကာကွယ်တပ်ဖွဲ့တွေကသိရပါတယ်။အဲ့လိုမျိုးတိတကူနာယကအဖွဲ့ဝင်ဆရာတော်ကိုပြစ်ခတ်တပ်ဖြတ်ခဲ့တာဟာစစ်ကောင်စီတပ်နဲ့ပြူစောထီအဖွဲ့ဝင်တွေဟာစစ်ရာဇဝဲမှုတစ်ခုကျူးလွန်လိုက်တာဖြစ်တယ်လို့အမျိုးသားညညွေးအစိုးရရဲ့စကိုင်းခရိုင်တပ်ရင်းတစ်ကလည်းထုတ်ပြန်ကြေညာထားပါဗျ။ဒါအပြင်မှာရွာထဲမှာရှိတဲ့စကိုင်းခရိုင်တပ်ရင်း၈ကရဲဘော်ဖို့တုံနဲ့ဒေသခံအမျိုးသား၁ယောက်ဖြစ်တဲ့ကိုမျိုးထွန်းတို့၂ယောက်ကိုလည်းတပ်ဖြတ်ထားခဲ့ကြောင်းသိရပါဗျ။စစ်ကောင်စီတပ်တွေဟာနေအိမ်တွေကိုလည်းမီးရှို့ဖျက်ဆီးသွားတဲ့အတွက်ကြေးရွာတွင်ကပြည်သူပိုင်းနေအိမ်အလုံး80နီးပါးလည်းမီးလောင်ပျက်စီးသွားကြောင်းကိုသက်ကြီးကဆိုပါဗျ။အသက်ခံလိုက်ရတဲ့အရှင်ကဏ္ဍတာရဆရာတော်ဟာတတ်တော်42နှစ်ဝါတော်22ဝါရှိပြီဖြစ်ပြီး MA ဗုဒ္ဓဘွဲ့နဲ့တိရိလင်္ကာနိုင်ငံကတခြားဘွဲ့တွေရရှိထားတဲ့ဆရာတော်တပါးဖြစ်ပြီးမန္တလေးမြို့မဟာမင်းတင်စာသင်တန်းကစာချဆရာတော်တပါးလည်းဖြစ်ပါတယ်ခင်ဗျာကိုဗစ်ကံရောဂါနဲ့ပတ်သက်ပြီးတော့မျှတတဲ့ရည်တည်ချက်ထားရှိဖို့အတွက် WHO ကိုတရုတ်တိုက်တွန်းလိုက်တဲ့သတင်းမှာဒီသတင်းကိုတော့ကိုနေဦးမောင်ကဆက်လက်တင်ဆက်ပေးမှာပါတရုတ်နိုင်ငံရဲ့ကိုဗစ်ကြောင့်သေဆုံးမှုသတ်မှတ်ချက်ကကျင်းမြောင်းလွန်ကြောင်းဝေဖန်ခဲ့တဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO အားကိုဗစ်နဲ့ပတ်သက်ပြီးရည်တည်ချက်မျှမျှတတာတက်သမတ်တဲထားဖို့တရုတ်ကတောင်းဆိုလိုက်ပါတယ် WHO ရဲ့အရေးပေါ်ဒါရိုက်တာ Michael Ryan ကတရုတ်နိုင်ငံရဲ့တရားဝင်စီးရင်စရာများဟာယောဂါဖြစ်ပွားမှုရဲ့တက်ရောက်မှုအမှန်ကိုပြသနိုင်ခြင်းမရှိသေးကြောင်းဗိုလ်ထူးနေကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်တရုတ်နိုင်ငံကမိမိတို့အနေနဲ့ WHO နဲ့နီးကပ်တဲ့ပူးပေါင်းဆောင်ရွက်မှုကိုထိန်းသိမ်းထားကြောင်းပွင့်လင်းမြင်သာမှုရှိတဲ့သဘောထားနဲ့နိုင်ငံတကာအတိုင်ဝန်းနဲ့သက်ဆိုင်ရာသတင်းအချက်အလက်အမှန်များကိုအမြဲတမ်းဝေမျှခဲ့ကြောင်းကြာတာပရိနေကတုံ့ပြန်ခဲ့ပါတယ် WHO အတွင်းရေးမှူးချုပ်ကသိပ္ပံနည်းကြားရည်မှန်းချက်ထားပြီးမျှတတဲ့ရည်တည်ချက်နဲ့ကမ္ဘာကပ်ရောဂါစိန်ခေါ်မှုကိုတုံ့ပြန်ခြင်းဖြင့်အပြုသဘောဆောင်တဲ့အခန်းကဏ္ဍကနေပါဝင်ဖို့မျှော်လင့်ပါတယ်လို့နိုင်ငံခြားရေးဌာနပြောခွင့်ရမာအိုနိုင်ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်အကြံဖြန့်ကိန်းဂဏန်းတစ်ခုအရကိုဗစ်စတဲ့ဖြစ်ပွားချိန်ကလေးကကာကွယ်ထိန်းချုပ်ရေးကုသရေးကာကွယ်ဆင်းနဲ့ဗိုင်းရပ်စ်ဇင်းမြစ်ခြေရာခံခြင်းစတဲ့ခေါင်းစဉ်များနဲ့နှစ်ဖက်ကြားနည်းပညာဖလှယ်မှုအကြိမ်60ကျော်ရှိခဲ့ကြောင်းသူမကထပ်လောင်းပြောကြားခဲ့ပါတယ်ဒီဇင်ဘာလအတွင်းကိုဗစ်ဖြစ်ပွားမှုနှုန်းမြင့်တက်လာတဲ့တရုတ်နိုင်ငံမှာကိုဗစ်ကြောင့်သေဆုံးမှုပေါင်း23ဦးသာမှတ်တမ်းတင်ခဲ့တဲ့အတွက်သေဆုံးမှုအမျိုးအစားခွဲခြားခြင်းဆိုင်ရာစံနှုန်းများတိတိတသားကျင်းပခဲ့ပြီးမကြုံစဘူးပြင်းထန်တဲ့လှိုင်းအတွေပေကျင်းအစိုးရရဲ့ကိန်းဂဏန်းများဟာလက်ရှိအဖြစ်မှန်ကိုထင်ရှားခြင်းမရှိကြောင်းအများကကြေပြန့်စွာရှုမြင်နေကြပါတယ်တနင်္လာရနေ့တိုင်းဒေသကြီးဒဝဲမြို့နယ်အခြေဆိုင်အော်အော်စစ်ကြောင်းကဥဆောင်ပြီးလွမြောက်နယ်မြေထဲမှာအရေးပေါ်ဆေးကုခန်းနဲ့အရေးပေါ်ခွဲစိတ်ခန်းတို့ကိုရွေလျားပုံစံမျိုးကုသပေးနိုင်ဖို့ဖွင့်လှစ်လိုက်ကြောင်းအဲ့ဒီအဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်အော်အော်မက်ဒီကယ်တင်းဒဝဲပကဖအော်အော်စီကဟာဒဝဲမြို့နယ်အတွင်းမှာရှိတဲ့ PDF တပ်ဖွဲ့ဝင်တွေနဲ့ဖွဲ့စည်းထားတာဖြစ်ပြီးတိုက်ပွဲဖြစ်တဲ့နေရာတွေမှာထိခိုက်ဒဏ်ရာရရှိတဲ့သူတွေနဲ့အရေးပေါ်ကျန်းမာရေးကုသမှုလိုအပ်နေတဲ့စစ်ဘေးရှောင်စခန်းတွေကိုတွားရောက်ကုသပေးနိုင်ဖို့စီစဉ်ဖွင့်လှစ်ခဲ့တာလို့အဲ့ဒီအဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီရွေလျားစည်းကမ်းမှာအရေးပေါ်ကုသခန်းနဲ့အရေးပေါ်ခွဲစိတ်ခန်း OPD တို့ပါဝင်မယ်လို့လည်းသိရပါတယ်။ဒါအပြင်မှာစည်းကမ်းကိုအကြောင်းအမျိုးမျိုးနဲ့လာရောက်ဖို့မလွယ်တဲ့ဒေသခံပြည်သူတွေအတွက်ကျန်းမာရေးဝန်ဆောင်မှုတွေကိုလုံခြုံမှုရှိတဲ့ channel ကိုတည်ထောင်သွားမှာဖြစ်ကြောင်းသူတို့ရဲ့ကျန်းမာရေးအခြေအနေတွေကိုဆရာဝန်နဲ့တိုင်ပင်ဆွေးနွေးဖို့အတွက်online ပုံကင်စနစ်နဲ့စေကမ်းပြတာကိုအခမဲ့ကုသနိုင်ဖို့ပြင်ဆင်နေတယ်လို့လဲဆိုပါရယ်ရေပိုင်နဲ့အငင်းပွားမှုအပေါ်မှာချစ်ကြည်ရင်းနှီးစွာဖြည့်ရှင်းကြဖို့အတွက်တရုတ်နဲ့ဖိလစ်ပိုင်ဂရီပြည်တဲ့တဲ့ရင်ကိုကိုနွေဦးမောင်ကဆက်လက်တင်ဆက်ပေးမှာပါ
တောင်တရုတ်ပင်လယ်အရေးနဲ့ပတ်သက်ပြီးဒေတာရင်းတင်းမာမှုတွေမြင့်တက်နေချိန်မှာဖိလစ်ပိုင်သမ္မတဖာဒီနန်မာကုစ်ဂျူနီယာဟာဘေကျင်းသို့အလဲပတ်ရောက်ရှိခဲ့ပြီးနှစ်နိုင်ငံပူးပေါင်းကရေပိုင်နဲ့ဆိုင်ရာသဘောထားကွဲလွဲမှုများကိုယင်းဤဖော်ရွေစွာကင်တွယ်ဖြေရှင်းသွားဖို့ဇန်နဝါရီလ၄ရက်ဘော်ရူနေကကတိပြုလိုက်ပါတယ်။ဘော်ရူနေကတွေ့ဆုံမှုအတွင်းမာကုစ်နဲ့တရုတ်သမ္မတရှီကျင်းဖျင်တို့နှုတ်စလုံးကရေပိုင်နဲ့အငင်းပွားမှုများကိုယင်းဤပွင့်လင်းစွာတိုင်ပင်ပြီးတင့်လျော်စွာဖြေရှင်းသွားရန်ကတိပြုခဲ့ကြကြောင်းတရုတ်အစိုးရပိုင်း CCTV ကပြောကြားခဲ့ပါတယ်။တရုတ်နဲ့ဖိလစ်ပိုင်တို့ဟာတောင်တရုတ်ပင်လယ်အရေးနဲ့အခြေအနေအငင်းပွားခဲ့ကြပြီးနိုင်ငံတကာခုံရုံးကတရုတ်ရဲ့တောင်းဆိုချက်များဟာတရားဝင်အထောက်အထားမရှိကြောင်းစီရင်ချက်ချမှတ်ခဲ့ပေမဲ့ဘေကျင်းအစိုးရကပင်လယ်ရေကြောင်းပိုင်နဲ့တစ်ခုလုံးနှီးပါးကိုပိုင်ဆိုင်ကြောင်းဆက်လက်တောင်းဆိုထားပါတယ်။ဖိလစ်ပိုင်၊ VN, မလေးရှားနဲ့ဘရူနိုင်းနိုင်ငံတွေကလည်းပင်လယ်ပြင်အစိပ်ပိုင်းများကိုအတိအသင့်ထက်လောင်းတောင်းဆိုထားပြီးစပရက်လီကျွန်းစုများတစ်ဝိုက်ကအငင်းပွားရေပိုင်နဲ့အားလုံးကိုတရုတ်နိုင်ငံမှပြန်လည်သိမ်းယူလိုက်ကြောင်းသတင်းများထွက်ပေါ်လာခဲ့ပါတယ်။မာကိုစ်ကဖိလစ်ပိုင်ရဲ့ရေပိုင်နဲ့ဆိုင်ရာရပိုင်ခွင့်များကိုတရုတ်နိုင်ငံမှချေလည်မှုမပြုရန်အခိုင်အမာပြောကြားထားပြီးဘေကျင်းခီးစဉ်အတွင်းနှစ်နိုင်ငံရဲ့ဒေသတွင်းနိုင်ငံရေးနဲ့လုံခြုံရေးဆိုင်ရာပြဿနာများကိုကင်တွယ်ဖြေရှင်းနိုင်ရန်မျှော်လင့်ကြောင်းပြောကြားခဲ့ပါတယ်။ကိုလံဘီယာအစိုးရကအပြစ်ခတ်ရစဲရေးကြီးညာချက်ကိုပြန်ပြီးတော့ဆိုင်းငံ့ထားတဲ့သတင်းမှာကိုနေဦးမောင်ရဲ့တင်ဆက်မှုကိုကြည့်အောင်ပါအစိုးရနဲ့အပြစ်ရဲ့သဘောတူညီချက်မရှိကြောင်း ELN လက်နက်ကိုင်အဖွဲ့ကညှင်းဆိုလိုက်တဲ့အတွက်ကြီးညာထားတဲ့အပြစ်ခတ်ရစဲရေးကိုကိုလံဘီယာအစိုးရကပြန်လည်ဆိုင်းငံ့ထားကြောင်းဗိုလ်ဒူးနေကပြောကြားလိုက်ပါတယ် FARC ပြောကြားအဖွဲ့ကိုလက်နက်ဖြုတ်သိမ်းရေး2016ငြိမ်းချမ်းရေးသဘောတူညီချက်ချုပ်ဆိုထားပေမဲ့တောင်အမေရိကနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့ဆဲဆွနှင့်များစွာကြားအကြမ်းဖက်မှုများအဆုံးသတ်ရန်မျှော်လင့်ချက်ကိုစုပ်ယုပ်သွားစေခဲ့ပါတယ်ကိုလံဘီယာသမ္မတဂူစတာဗိုပီထရိုကဇန်နဝါရီလ1ရက်မှဇွန်လ30ရက်အထိနိုင်ငံရဲ့အကြီးဆုံးလက်နက်ကိုင်အဖွဲ့5ဘွဲ့နဲ့ယာယီအပြစ်ခတ်ရက်စဲရေးသဘောတူညီခဲ့ကြောင်းနှစ်တကူအကြိုမှာကြေညာခဲ့တာဖြစ်ပါတယ်။နိုင်ငံတကာအတိုင်ဝန်းကချီးကျူးနေတဲ့အပြစ်ခတ်ရက်စဲရေးကိုကုလသမဂ္ဂကိုလံဘီယာဆိုင်ရာလူအခွင့်ရေးစောင့်ကြည့်လေ့လာသူနဲ့ကက်သလစ်ဖခင်ကျောင်းတို့ကစောင့်ကြည့်သွားမယ့်အကြောင်းပြောကြားခဲ့ပါတယ်။ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကနှစ်သက်ကိုတဖြည်းဖြည်းချင်းနှင်းဝင်ရောက်လာတာနဲ့အမျှကိုလံဘီယာပြည်သူတွေအတွက်အလုံးစုံငြိမ်းချမ်းရေးမျှော်လင့်ချက်အစ်စ်တွေကိုယူဆောင်လာမှာပါလို့ပြောကြားခဲ့ပါတယ်။ဒါပေမဲ့အင်ကာနေမှာ ELN က Gestapo Petro အစိုးရနဲ့နှစ်ဖက်အပြစ်ခတ်ရက်စဲရေးမဆွေးနွေးခဲ့ကြောင်းနဲ့ထိုကဲ့သို့သောသဘောတူညီချက်မျိုးမရှိကြောင်းညှင်းဆိုခဲ့ပြီးအစိုးရရဲ့တစ်ဖက်သက်အမိန့်ကိုသဘောတူညီချက်အဖြစ်လက်ခံနိုင်မှာမဟုတ်ကြောင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့မြောင်မြွနယ်ကသတင်းတပုတ်နဲ့ဆက်ချင်ပါတယ်။မြောင်မြွနယ်မှာအာနာသိန်းစေအိုစုစန့်ကျင်အထိုင်တပိတ်ပြန်ဆနေတယ်ဆိုတဲ့သတင်းပါ။ညလုံးငယ်ကိုရက်ကဥဆောင်ပြီးတော့စေအိုစုစန့်ကျင်အထိုင်တပိတ်ကိုဇန်နဝါရီလ4ရက်နေ့ကပြုလုပ်ခဲ့ပါတယ်ရှင်စီဝါရေးသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ဈေးနှုန်းတည်ငြိမ်နေတဲ့ပြည်တွင်း73စီဈေးနှုန်းတွေအနည်းငယ်ပြန်ကျဆင်းလာတဲ့သတင်းကိုမရွှေကြီးကဆက်လက်တင်ဆက်ပေးထားပါတယ်ပြီးခဲ့တဲ့တစ်ပတ်အတွင်းတလီတာကို2100ကျပ်ဝင်းစင်နဲ့တည်ငြိမ်နေတဲ့ပြည်တွင်း73စီဈေးနှုန်းတွေဟာဇန်နဝါရီလ5ရက်နေ့မှာတော့တလီတာကို2000ကျပ်အောက်သို့ကျဆင်းလာကြောင်းသိရပါဗျ73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီရဲ့ဇန်နဝါရီလ5ရက်နေ့အတွက်ရည်ညွှန်းဈေးများအရတလီတာရင်း100ကျပ်ဝင်းစင်ကျဆင်းလာတာကိုတွေ့ရပါဗျဇန်နဝါရီလ5ရက်နေ့မှစတင်ကတပတ်အတွင်းရောင်းချရန်သတ်မှတ်ပေးထားတယ်ရန်ကုန်အတိုင်း73စီလက်လီရည်ညွှန်းဈေးတွေမှာ92တလီတာလျင်1985ကျပ်ဖြစ်ပြီး95တလီတာလျင်2045ကျပ်ဖြစ်ကြောင်းသိရပါဗျ။ဒါ့အပြင်လက်ကားရည်ညွှန်းဈေးနှုန်းများအနေနဲ့92တလီတာလျင်1898ကျပ်ဖြစ်ပြီး95တလီတာကို1948ကျပ်နဲ့ရောင်းချရန်ရည်ညွှန်းသတ်မှတ်ထားတာဖြစ်ပါတယ်။ဇန်နဝါရီလ4ရက်နေ့ကဈေးကွက်အတွင်းရောင်းချခဲ့တဲ့73စီဈေးနှုန်းတွေကတော့92တလီတာကို2060ကျပ်ဖြစ်ပြီး95တလီတာကို2120ကျပ်ဖြစ်ပါတယ်။အလားတူမန်လေးတိုင်းအတွင်းဇန်နဝါရီလ5ရက်နေ့မှစတင်ကတပတ်အတွင်းရောင်းချရမယ့်73စီအခြေခံရည်ညွှန်းဈေးနှုန်းတွေကတော့92တလီတာကိုလက်လီအနေနဲ့2200ကျပ်နဲ့လက်ကားဈေးနှုန်းမှာတလီတာကို1948ကျပ်ဖြစ်ပြီး95တလီတာကိုလက်လီဈေးနှုန်းက2095ကျပ်နဲ့
၎င်းစီးနှုန်းမှာ2020ကျပ်ဖြစ်ကြောင်းသိရပါတယ်။ပြည်တွင်းမှာ73စီစီးနှုန်းတွေကိုဖြစ်တင်ဖြစ်တိုက်တဲ့စီးနှုန်းများဖြစ်ပေါ်စေရန်အတွက်73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကလိုအပ်တဲ့စစ်ဆေးတွက်ချက်မှုတွေလှုပ်ဆောင်ကာအခြေခံရည်ညွှန်းစီးနှုန်းတွေကိုအပတ်စဉ်ရည်ညွှန်းသတ်မှတ်ပေးလျက်ရှိခြင်းဖြစ်ပါတယ်။ဒါအပြင်73စီစီးနှုန်းတွေကိုမယိုးမပြောင်းတဲ့နီးလန်းနဲ့ဈေးကစားခြင်းတူလောင်ထားခြင်းများဈေးတင်ရောင်းချခြင်းများမပြုလုပ်ရနဲ့ရင်းသူပြုလုပ်ပါကအရေးကြီးကုန်စီဥပဒေဖြင့်အရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ကော်မတီကကြေညာထားပါတယ်ရင်းနှီးမြှုပ်နှံမှုတွေနည်းသွားလို့သီလဝအထူးစီးပွားရေးဆောင်ရဲ့မြင်းခါရန်ခောက်ဝင်ငွေဟာကျပ်6ဘီလီယံကျော်အထိရောင်းနေသွားတဲ့တဲ့မှာဒီသတင်းကိုတော့မရွှေကြီးကတင်ဆက်ပေးမှာပါရန်ကုန်တိုင်းဒေသကြီးသီလဝအထူးစီးပွားရေးဆောင်မှာနိုင်ငံတကာရင်းနှီးမြှုပ်နှံမှုဝင်ရောက်တာတိတိတတ်တာကျဆင်းခဲ့တာကြောင့်မြန်မာရန်ကဝင်ငွေ6ဘီလီယံကျော်အထိယောင်းနေသွားတယ်လို့တိလဝအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီမှသိရပါဗျ။တိလဝအထူးစီးပွားရေးဆောင်မှာနိုင်ငံပေါင်း20ကဆက်ယုံအလုံယုံ113ယုံလာရောက်ရင်းနှီးမြှုပ်နှံလျက်ရှိပြီး2022ခုနှစ်ဇူလိုင်လကုန်အထိလုပ်ငန်းလည်ပတ်နေတဲ့ဆက်ယုံအလုံယုံက93ယုံရှိခဲ့က2022ခုနှစ်ဒီဇင်ဘာလကုန်မှာစက်ယုံအလုံယုံ102ယုံထိလဲပတ်လာနိုင်တယ်လို့သိရပါဗျ။စက်ယုံတွေပြန်လဲလဲပတ်လာပေမယ့်ပြပရင်းနှီးမြှုပ်နှံမှုဝင်ရောက်တာကတိတိတတ်တာယောနေနေတာကြောင့်မြေငှားရန်ကဝင်ငွေဟာ7ဘီလီယံနဲ့ချီဆုံးရှုံးခဲ့တာဖြစ်ပါတယ်။ကိုဗစ်ကြောင့်နိုင်ငံတကာရင်းနှီးမြှုပ်နှံမှုကျဆင်းခဲ့ပြီးမြေငှားရန်ရဲ့လုပ်ငန်းတွေအတွက်ဝင်ငွေဟာအရင်နှစ်နဲ့နှိုင်းယှဉ်ရင်ငွေကျပ် 8.68 ဘီလီယံကနေ1.58 ဘီလီယံတိတိတတ်တာယောင်းနေသွားခဲ့ပါတယ်လို့ဆိုပါရယ်။တိလဝါထူစီဝါရေးဆောင်မှာ2022ခုနှစ်နိုဝင်ဘာလကုန်အထိအထူးစီဝါရေးဆောင်ဥပဒေအရနိုင်ငံခြားရင်းနှီးမြှုပ်နှံမှုအမေရိကန်ဒေါ်လာ 2188.49 တန်းဝင်ရောက်ရင်းနှီးမြှုပ်နှံထားတယ်လို့သိရပါရယ်။အခုနောက်ဆုံးအအနေနဲ့ကညနေ9နာရီထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး73စီစီနဲ့စောင်းစီစီတွေကိုတင်ပြပေးမှာပါ။မမေသူကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီတက်မှတ်စီ2100ကျပ်၊ပြပရောင်လုံသားလာစာနှုန်း2895ကျပ်၊ပြင်ပပေါက်စီ2895ကျပ်စင်ကာပူဒေါ်လာကိုစကောင်စီတက်မှတ်စီ 1561.8 ကျပ်ပြပရောက်လုံသားလာစာနှုန်း2146ကျပ်ပြင်ပပေါက်စီ1568ကျပ်ဥရောပတရူရူကိုစကောင်စီတက်မှတ်စီ 2215.2 ကျပ်ပြပရောက်လုံသားလာစာနှုန်း3053ကျပ်ပြင်ပပေါက်စီ2230ကျပ်ထိုင်းတဲ့ဘက်ကိုစကောင်စီတက်မှတ်စီ 60.69 ကျပ်ပြင်ပပေါက်စီ 82 ကျပ်မလေးရှားဒရင်းဂစ်ကိုစကောင်စီတက်မှတ်စီ 486.62 ကျပ်ပြင်ပပေါက်စီ 645 ကျပ်ပေါက်စီရှိပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်စီတက်မှတ်စီ 23,900 ကျပ်ရွှေကုန်းတိုင်အတင်းတက်မှတ်စီ 23,900 ကျပ်ပြင်ပပေါက်စီ 28,600 ကျပ်15ပိတ်တစ်ချက်သားကိုစကောင်စီတက်မှတ်စီ 23,482 ကျပ်ရွှေကုန်းတဲ့အတင်းသက်မှတ်စီ 320,432 ကျပ်ပြင်ပပေါက်စီ 248,350 ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2225ကျပ်ပရီမီယံဒီဇယ်တလီတာကို2305ကျပ်အောက်တိန်92ဒလီတာကို1935ကျပ်အောက်တိန်95ဒလီတာကို2045ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစောင်းအုံးစီဈေးနှုန်းတွေကတော့စောင်းအုံးစီတပိတ်တာကိုစကောင်စီတက်မှတ်ဈေး4,900ကျပ်ပြင်ပပေါက်ဈေးမှာတော့6,500ကနေ8,000ကျပ်ပေါက်ဈေးရှိပါတယ်
ဖော်ပြပါစီနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်။တမင်းစီမပရိုင်တိုင်းမြင်းစီမပင်မသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်တွေတက်ရောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရစေခင်ဗျာ။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်။